တချို့သောအနေအထားတွေအခက်အခဲတွေကတကယ်ကိုကျွန်တော်တို့ဖျက်လျှောက်ရတော့မယ်ဆိုတဲ့အချိန်ကြမှာအကောင်ဆုံးစ조사ပြီးတော့ဖျက်လျှောက်လိုက်တာအကောင်ဆုံးပါခင်ဗျာမင်္ဂလာပါကျွန်တော်စနိုက်ပါကျွန်တော်ဒီနေ့ English စကားစုလေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်ခင်ဗျာ Cross the bridge when you come to it တိုက်ရိုက်အဓိပ္ပာယ်ပြန်ရမယ်ဆိုရင်တော့တံတားကိုရောက်တဲ့အချိန်မှဖြတ်ကူးပါလို့အဓိပ္ပာယ်ရပါတယ်ရေဝူရအပြင်အဓိပ္ပာယ်ဖွင့်ဆိုရမယ်ဆိုရင်တော့ကျွန်တော်တို့လူသားတွေဒီကိစ္စတစ်ခုမဖြစ်ခင်အဝေးကြီးကနေကြိုပြီးတော့ဆိုရင်ပူပန်ကြတယ်စိတ်တော်ကတွေရောက်တတ်ကြပါတယ်တခါတရံမှာတော့အဲ့ဒီဆိုရင်ပူပန်ခြင်းကြောင့်မဖြစ်လာခင်မှာကျွန်တော်တို့ဒီကိုကိုကိုကြိုပြီးတော့ပြင်ဆင်ကြတတ်တယ်ဒါပေမဲ့အဲ့လိုအတွင်းနေချဲ့ပြီးတော့စိုးရင်ပူပန်မှုတွေကြောင့်ကျွန်တော်တို့ဒီမကောင်းတဲ့စိုးကျိုးတွေကိုဟိုးအဝေးကြီးကနေကကြိုပြီးတော့ခံစားရတာညာတတ်ပါတယ်ခင်ဗျာ Cross the bridge when you come to it ဆိုတဲ့အတိုင်းပဲတချို့သောအနေအထားတွေအခက်အခဲတွေကတကယ်ကိုကျွန်တော်တို့ဖျက်လျှောက်ရတော့မယ်ဆိုတဲ့အချိန်ကြာမှအကောင်ဆုံးစ조사ပြီးတော့ဖျက်လျှောက်လိုက်တာအကောင်ဆုံးပါခင်ဗျာဒီစကားစုလေးကဘွားရဲ့တရောင်းတနေရာမှာအထောက်အပံ့ပြုမယ်လို့အများကြီးမျှော်လင့်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်